ဒီတစ်ခေါက်မှာတော့ Gate Learn English for Free ဆိုတဲ့ app လေးနဲ့မိတ်ဆက်ပေးချင်ပါတယ်။ဒီ app လေးကတကယ်ကိုကောင်းတဲ့ app လေးဖြစ်ပါတယ်။အဲ့တော့ဒီ app လေးကသုံးလို့ကတော့တကယ်ကောင်းတယ်ပေါ့နော်။အဲ့တော့ download ဆွဲပြီးတဲ့လူကတော့download ကဘယ်လောက်ရှိသွားလဲကြည့်ရအောင်နော်။ရှေ့က download ဆွဲပြီးဆိုတော့50 million download ပေါ့နော်။5တန်းကျော် download ဆွဲထားပါတယ်။အဲ့ဒီမှာမှ5တန်းကျော်ကrating ပေးထားပါတယ်။အဲ့ rating မှာမှ5 star တွေအများကြီးရထားတဲ့အပါတကယ်လဲကောင်းပါတယ်။ဒီချေလဲစမ်းကြည့်ပြီးပါပြီ။တော်တော်လေးကောင်းတာပဲဖြစ်ပါတယ်။သူကဘယ်လိုလေးလာလို့ရလဲဆိုတဲ့အခါကျလို့ရှင်ဒီလိုမျိုးလေးတွေပေါ့နော် New English Expressions Daily ပေါ့နော်။အဲ့တော့နေ့တိုင်းမှာ English Expression အသစ်တွေလေးလာလို့ရတယ်ပြီးသွားလို့ရှင်ဇာတ်ကားတွေအများကြီးများကြီးရှိရေဆိုအသေးစိတ်ကိုတော့ဒီချေလို app မှာသွားကြည့်ရအောင်နော်။ဆိုတော့ဒါလေးကို download ဆွဲလိုက်ပါ။ download ဆွဲပြီးနော် open လုပ်လိုက်ပါဆိုဒီမှာဆိုလို့ရှိရင် attendance complicated poster okay day 2ပေါ့နော် day 1မှာ day 1ကနေပြီးတော့စပြီးတော့လေ့လာလို့ရပါတယ်အဲ့တော့ text setting ဆိုလို့ရှိရင်ဘာတွေလေ့လာရလဲဆိုတဲ့အခါကျတော့ဒီမှာနော် when yes me no ဆိုပြီးတော့ဒီလိုမျိုးသူတို့ပေးထားတယ်အဲ့ပေးထားတဲ့အချိန်မှာ teacher တို့ကဒီအပေါ်မှာ video လေးပေးထားတဲ့အောက်မှာ okayဟုတ်တယ်လားသူတို့ပြောထားတဲ့ဟာကိုတချို့တို့ကဒီမှာဟောလို့လို့ရပါတယ်လေ့လာလို့ရပါတယ်ပြီးသွားတဲ့အခါကျလို့ရှိရင်ဒီမှာတချို့တို့ကသူတို့ပြောထားတဲ့စကားတစ်ခုချင်းစီတစ်ခုချင်းစီကိုလေ့လာလို့ရပါတယ် yet right เนาะစသဖြင့်ပေါ့เนาะအဲ့လိုမျိုးလေ့လာလို့ရတာပဲဖြစ်ပါတယ်နောက်ပြီးသွားတဲ့အခါကျလို့ရှိရင်ဒီမှာလေ့ကျင့်ခန်းတွေလုပ်လို့ရပါတယ်အဓိကကောင်းတဲ့ဟာကတော့ phrase တွေကိုတကယ် foreigner အစ်စ်တွေကပြောပြထားတာပဲဖြစ်တယ်နောက်ပြီးတဲ့အခါကျတော့ဒီမှာဘာတွေပါလဲဆိုလို့ရှိရင်စကားတွေပါတယ်သချင်းတွေပါတယ်ကတ်တွန်းတွေပါတယ်အယ်လန်ကျုပ်လို့ခေါ်တယ်လေအယ်လန်နဲ့အယ်လန်ကျုပ်ဆိုတာလည်းရှိရယ်ဆိုတော့အဲ့လိုမျိုးတွေပေါ့နော်အများကြီးပဲပါတယ် getting older ဆိုတာဒါဟာတချဲတအားကြိုက်တဲ့ဒီကတ်တွန်းလေးနော်ဆိုတော့ဒါမျိုးတွေနဲ့ပတ်သက်ပြီးတော့လေတချဲတို့ကအများကြီးလေ့လာလို့ရတာဖြစ်တဲ့အတွက်ကိုဒါဆိုလို့ရှိရင်လည်း app ထဲကကာပေါ့နော်ဒါတချဲ favorite တွေဆိုတော့အဲ့လိုမျိုးတွေကိုလည်းလေ့လာလို့ရတာဖြစ်တဲ့အတွက်တကယ်ကိုကောင်းတဲ့ app ပဲဖြစ်တယ်ပေါ့နော်အဲ့တော့တကယ် real english ကိုတကယ်အမှန်ကန်ကိုလေ့လာလို့ရတာပဲဖြစ်ပါတယ်နော်ဆိုတော့နောက်တစ်ခုက speak လည်းလုပ်လို့ရတယ်ဆိုတော့ကိုမှွေကြည့်လို့ရပါတယ်နော် live ပြီးတော့ကြည့်ပါကြည့်ပြီးရဲ့အခါမှာလေ့ကျင့်ခန်းတွေလည်း live လုပ်လို့ရတာပဲဖြစ်ပါတယ်နော်ဆိုတော့အရင်ကောင်းတဲ့ app လေးတစ်ခုဖြစ်ပါတယ်အဲ့တော့အင်္ဂလိပ်စာလေ့လာနေတဲ့လူတွေအတွက်ဒီ app လေးကမဖြစ်မနေသုံးသင့်တဲ့ app လေးတစ်ခုဖြစ်ပါတယ်ဒီမှာတစ်ခုတော့ရှိရပါတော့ရွေးတဲ့အချိန်မှာတော့ဟိုလောက်ရပါတယ် clip here and how to use k okay ဘယ်လိုလောက်ရလဲဆိုတဲ့ဟာကိုကြည့်ရအောင်နဲ့ဆိုဒီမှာပြောထားရနော် you stay I can't remember if they can go find out okay you stay here เนี่ยအတန်းနားထောင်လာဘယ်လိုတူနဲ့ချိန်ထားဟုတ်ပါဦးဟဲ you stay right here ကျေဟောမလို့လိုက်မိဘူးနားထောင်မယ်ဆိုပြီးတော့အတန်ဖက်တဲ့အချိန်မှာဆက်မဲ့လုံနေသွားတယ်เนาะအဲ့တော့ quest တွေဖြည့်လို့ရတယ်ပြီးသွားလို့ရှိရင် message click here to learn how to use gate เนาะ gate ကိုဘယ်လိုလေ့လာရမလဲဆိုတဲ့ဟာကိုဒီမှာသူတို့ပြောပြထားတဲ့ 5 step ပထမအဆုံးကဘယ်လိုလေ့လာရလဲပေါ့เนาะ step 1က expressions are update daily ပေါ့เนาะနေ့တိုင်းသူတို့ update လုပ်ပေးပါတယ်တဲ့ပြီးသွားရင် gas was goes in the blank နောက်တစ်ခုကတော့ဒီထဲမှာ blank ခုနကတကယ်လို့ပြောပေါ့နော် fill in the blank လေးဖြည့်ရမယ် practice listening with our dream mode เนี่ยเนาะ listening ကို practice လုပ်လို့ရတယ်သူအဲ့ဒါဆိုလို့ရှင်တစ်ခါတစ်လုံးနဲ့ပဲပြောပြတာတိလာကောင်းတယ်เนาะ practice speaking with get an a ဆိုတော့a ရတဲ့အထိကို speaking ကို like ပြောရတာလေးလည်းရှိတယ်ဆိုတော့ပြောလို့ရတယ်တော့တကယ်လဲကောင်းမှာနောက်တစ်ခုကတော့ quiz yourself ခုနကလို့သူတို့မျိုး quiz တွေလည်းလုပ်လို့ရတာပဲဖြစ်ပါတယ်တဲ့ကောင်းတယ်เนาะဆိုတော့ကိုကဒါကို learn လုပ်လို့ရတာပဲဖြစ်ပါတယ် okay ဒါကတော့ဘာလဲမသိပါဘူး mission complete accomplished လောက်တယ်ဆိုလို့ရှင်စုရမှလည်းတူပါတယ်ဒါရတော့ထားပါတော့เนาะအဲ့တော့လေ့လာနေတဲ့လူတွေအတွက်ကိုကောင်းကောင်းလေ့လာလို့ရတာဖြစ်တဲ့အတွက်ဒါဆိုလို့ရှင်ဟိုဟာလေsheldon ဟိုခြေကြိုက်တယ်သူတို့အဲ့လိုဦးကြောင်ကြောင် science ကပေါ့เนาะအဲ့လိုမျိုးဆိုတော့အဓိကတော့လေကိုက 0.23 ပေါ့နော်23စက္ကန့်ပဲရှိရဲအဲ့လိုစက္ကန့်ပိုင်းလေးတွေဗီဒီယိုလေးတွေရနေပြီးတော့ phrase လေးတွေကိုလေ့လာရတာဖြစ်တဲ့အတွက်ကိုတကယ်ကောင်းတဲ့ app ပဲဖြစ်ပါတယ်နော်အားလေးကို review လေးပြောပြလိုက်ပါတယ်ကိုကဒါကို download ဆွဲပြီးတော့လေ့လာကြည့်ကြပါလုံရင်းနဲ့အဆင်ပြေတာရှိရဲဆိုလို့ရှိရင် share ကိုပြောနိုင်ပါတယ်ကျေးဇူးတင်ပါတယ်ရှင်